ဒါဆိုစီဝါကြီးကတော့ဟိုပြောမှသလိုရှိနေလက်ရှိကတော့ဟိုအခုဆိုလည်းအရှိမတားသမီးတို့လည်းစောမြင်ပါပဲအကွင့်ရတန်လေးပေါ့ကွင့်ရတန်လေးထွက်တာပေါ့နော်ကွင့်ရတန်လေးထွက်တဲ့ဆိုတော့ကလည်းတို့ကလည်းအတွင်လန်းနေလည်းဖြစ်တာဖြစ်တဲ့အတွက်ဟိုပြောမှသလိုရှိနေသူများတွေတဲ့ကိုတော့အယောင်ပါတာပေါ့အဲရောင်းကြီးကတော့ပြောရင်အထင်ကြီးစရာပဲတနေ့ကို1500လိုက်1800ရလိုက်ပေါ့နော်ဒါမျိုးလေးပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုအိမ်စီလေးတဲ့ဟိုပြောမှဆိုလို့ရှိရင်ကွာဟိုအိမ်ထဲမှာလုံးလုံးထိုင်နေတဲ့ဆက်လို့ရှိမှာနော်နှုတ်စီဘူးလေးလုံးမိုးရလည်းမနေဘူးကြဲဦးနှလုံးမိုးရလည်းမနေဘူးစီတဆယ်သားရဖို့လည်းမနေဘူးဆိုပြီးတော့ဒီလိုတင်းနေပြီးတော့ရုံးကန်နေရတာပေါ့ဘဝတစ်ခုဖျက်ဆီးနေရတာပေါ့နော်အဲ့လိုမျိုးပေါ့သူကြီးအနုပြန်သမားကြီးပြောမှဆိုရင်ဦးတို့အကုန်လုံးပေါ့နော်အလုပ်တွေဘယ်သူပဲဖြစ်ဖြစ်အကုန်လုံးလုပ်ငန်းတွေအဆင်မပြေကြတဲ့အခါကျတော့မိုးရဲမှာတော်တော်ခက်ခဲတာပေါ့နော်ဦးဆိုရင်ဒါចောင်းသားနှစ်ယောက်ရှိတာပေါ့တမီးဆိုရင်တမီးကြီးဆိုရင်ဒီနေ့မှ5000ဟောဆယ်တန်းစတတ်မှာအဲတောင်းငယ်ဆိုလို့ရှိရင်9000တက်မှာပေါ့နော်အဲ့လိုမျိုးဆိုတော့ဒီကာလမှာဟိုဒီရတယ်မလဲចောင်းရလဲចောင်းနေရလဲဖွင့်တာပိတ်တာပါညာဆိုတော့ကလေးတွေစီမံနေတယ်ရှိတာပေါ့နော်မပြည့်စုံဘူးပေါ့ကွာအမေလို့ရှိနေတော့ညီးပြတာတော့မဟုတ်ဘူးပေါ့နော်အခက်အခဲတွေကတော့တော်တော်လေးဖြစ်နေအခုလည်းရှိလေဆံငယ်ကလေးလေးဆွဲတာပေါ့နော်ဆံငယ်ကလေးထွက်ဆွဲတယ်ဆွဲဆွဲတဲ့အခါမှာဒီကာလမှာဆိုတော့တောင်းတန်းကလည်းဘယ်သူမှသိအပြင်ထွက်ကြအောင်ဟိုအပွင့်လင်းဆုံးပြောမှဆိုရင်အမှန်တော့ပြောရင်တစ္ဆာပါဘုလည်းပြသည်အခြေထားပြီးပြောနေတာတနေ့ကို1500ရဖို့တော်တော်ခက်ခဲတယ်အထွက်ဘူးပေါ့တော်တော်ခက်ခဲပါတယ်အဲ့လိုမျိုးတွေတော့ရင်ဆိုင်နေရတာပေါ့နော်မိသားစုစည်းဝါးကြီးကတော့ဟိုပြောမှသလိုရှိနေလက်ရှိကတော့ဟိုအခုဆိုလည်းအရှိမတားသမီးတို့လည်းစောမြင်ပါပဲအကွင့်ရတန်လေးပေါ့ကွင့်ရတန်လေးထွက်တာပေါ့နော်ကွင့်ရတန်လေးထွက်တယ်ဆိုတော့ကလည်းတို့ကလည်းအတွင်လန်းနေလည်းဖြစ်တာဖြစ်တဲ့အတွက်ဟိုပြောမှသလိုရှိနေသူများတွေတဲ့ကိုတော့အယောင်ပါတာပေါ့အဲရောင်းကြီးကတော့ပြောရင်အထင်ကြီးစရာပဲတနေ့ကို1500လိုက်1800လိုက်ပေါ့နော်ဒါမျိုးလေးပေါ့အဲ့တော့ဘလိုပဲဖြစ်ဖြစ်ကိုအိမ်စီလေးတဲ့ဟိုပြောမှဆိုလို့ရှိရင်ကွာဟိုအိမ်ထဲမှာလုံးလုံးထိုင်နေတဲ့ဆက်လို့ရှိမှာနော်နှုတ်စီဘူးလေးလုံးမိုးရလည်းမနေဘူးကြဲဦးနှလုံးမိုးရလည်းမနေဘူးစီတဆယ်သားရဖို့လည်းမနေဘူးဆိုပြီးတော့ဒီလိုနေတဲ့ပြတော့ရုံးကန်နေရတာပေါ့ဘဝတစ်ခုဖျက်ဆီးနေရတာပေါ့နော်အဲ့လိုမျိုးပေါ့သူကြီးဒီကိုဗစ်စဖြစ်ကြရပဲပထမကိုဗစ်စဖြစ်ကြရဟိုလုံးလုံးနားလိုက်ရတာပေါ့နော်နားလိုက်ရတယ်အရင်ဆိုလို့ရှိရင်တော့မှဦးတို့ကဒီမိုးရင်းဆိုလို့ရှိရင်တော့အငိမ့်မကဘူးဆိုလို့ရှိရင်တော့မှဦးတို့ပြန်ရိုက်ကွေးလေးတွေပေါ့ဇလန်းတူလေးတွေရုပ်ရှင်ကားလေးတွေအဲရုပ်ရှင်ကားကြီးတွေဗီဒီယိုကားလေးတွေဒါမျိုးတွေပေါ့နော်ဗီဒီယိုတော့မရှိတော့ရုပ်ရှင်ကားတွေဒါမျိုးရိုက်ကူးရဘက်ကနည်းနည်းလေးပြန်ပြီးတော့ဦးတို့ကအချိန်ပြန်ပေးရတာပေါ့နော်ဟိုခေါ်တဲ့လူရှိလို့ရှိရင်တွားရဲလဲပါရဲတော့နည်းနည်းအင်းကြီးမပြတ်ဘူးပေါ့ကွာတရုပ်မပြတ်ဘူးပေါ့ဥပမာဒီကိုဗစ်ကာလဖြစ်တာဖြစ်တဲ့တော့ကလည်းလူစုလူဝေးမလောက်ရတာဖြစ်တဲ့တော့ရိုက်ကူးတွေလည်းမရှိတော့ပွဲတွေလည်းကားလို့မရအောင်ဖြစ်တဲ့ခက်ခဲတွေတော့အများကြီးပေါ့ဒါပေမဲ့အဲ့လိုမျိုးပွင့်ပွင့်လင်းလင်းဟိုပွင့်လင်းရာတီတီဟိုဘက်ကဘာယောဂမှမဖြစ်တဲ့အချိန်တော့တော့မှကိုရီးယားခက်ခဲတယ်ဘဝတကူကခက်ခဲနေတာပဲအဲ့တော့အဲ့လိုမျိုးအချိန်မှာတော့မှခက်ခဲနေတယ်ဆိုဒီလိုမျိုးကြီးထိုးရသွားတဲ့အချိန်ကျတော့ပိုပြီးဆိုးသွားတာပေါ့အသင်းဥက္ကဋ္ဌတယောက်အနေနဲ့အသင်းနဲ့တင်သားကြီးဖြစ်နေတဲ့ခက်ခဲတွေဒီထဲပိုပြီးသူကူညီချင်ပါတယ်ဒါမှလည်းလက်ရှိမှာရလာတဲ့အနေအထားလေးနဲ့သူပြန်ပြီးတော့ထောက်ပံ့ပေးတယ်ကူညီပေးတယ်ပေါ့နော်အဲ့လိုမျိုးလေးပေါ့ဟိုအဲ့လိုမျိုးဖြစ်တာပေါ့အဲ့လိုမျိုးလေးဆိုတော့နည်းနည်းလေးတော့ဟိုအသက်ရှူတော့နည်းနည်းတော့ချောင်းတာပေါ့ကွာကိုလည်းဒီဘက်ကနေပြီးတော့ထိုင်နေလို့မရတာဖြစ်တဲ့အတွက်လှုပ်ရှားနေရတာတစ်ပိုင်းဟိုအရင်တော့ဆိုလို့ရှိရင်တော့မှဒီမိုးရင်းရာသီဆိုလို့ရှိရင်ဟိုဆိုင်ငယ်ကလေးလေးဆွဲတယ်ဘာညာဆိုလို့ရှိရင်တော့မှဒီကိုဗစ်မဖြစ်တာဖြစ်တဲ့အတွက်ကတော့အပွင့်လင်းဆုံးပြောမယ်ဆိုလို့ရှိရင်တော့အဆင်ပြေတာပေါ့နော်နိုင်စီလေး3000ရ4000 5000 6000အဲ့လိုမျိုးလေးရတာပေါ့အခုကကိုဗစ်ကာလဖြစ်တာဖြစ်တဲ့အတွက်ကိုတွေကဒီရောဂါဆိုယူလဲကြောက်တယ်အလုံးကမလုံးပြန်ဘူးဆိုလို့ရှိရင်ဘာဝင်ဝင်မှမရှိဘူးအဲ့အတွက်ဟိုလာကူညီပေးတာတော့ကူညီပေးတာတကန်းတာပဲဒါမဲ့ဒါကလည်းအမြဲတမ်းမျှော်လင့်လို့ရနေတယ်ကိစ္စမဟုတ်ဘူးအဲ့အတွက်အရေးဆုံးပြီးတော့ဥရောအဲ့ဒါအိမ်တော်ဝင်တွေဖြစ်တာဖြစ်တဲ့အတွက်ဟိုကြီးကြီးစကားတော့ပြောတော့မဟုတ်ဘူးပေါ့နော်ဟိုစစ်သားတွေရှေ့တန်းတိုက်ပွဲထွက်ရတယ်လို့ပဲကိုယ်ကြီးလဲယောဂတဲ့ဘယ်သူကဒီယောဂတဲ့ဆိုတာမသိနိုင်ဘူးလေကယ်ရီမောင်းတဲ့ခါမှာကိုယ်နောက်ကတင်ပြီးတူသွားချင်နေတယ်လိုက်ပို့ရတာပဲဒါမဲ့ကို့မှာတော့အပြည့်စုံပေါ့ဒီမဲဆိုလက်အိတ်တို့ဆွတ်တယ်ကွာအဲ့ပြီးတော့ရှိရင်ဟန်ကြီးတွေတုံးတယ်ကွာလက်တွေစေးတယ်ကွာဟို
တော်တော်လန်းလန်းပေါ့နော်ကြီးလန်းစားစားနေတဲ့ပုံစံမျိုးပဲပေါ့နော်မိသားစုကိုကိုကကိုကူးလို့ကိုတယောက်တည်းကူးဆက်သွားရင်ပြဿနာမရှိဘူးဒါပေမဲ့အိမ်ပြန်လာရင်ကိုမိသားစုမှာအသက်ကြီးတဲ့အမေတယောက်ရှိတယ်အသက်ငယ်တဲ့ကလေးလေးတွေရှိတယ်အဲ့တော့ဒီယောဂသူကြောက်တယ်ဒါပေမဲ့ကြောက်တော့လန်းလန်းနဲ့ပဲဒီလိုပဲအခက်အခဲတွေကိုရင်ဆိုင်ပြီးတော့ဖြတ်ကြုံနေရတာပေါ့သူမြင်အိမ်ငားနေရတဲ့ဘဝရဲ့အခက်အခဲတွေကတော့အများကြီးရှိတော့ပေါ့ရှိတော့ဒါပေမဲ့ကိုကလည်းကိုအိမ်ရှိုံလည်းကိုလည်းအားနာတယ်သူကမပြောပေမဲ့ကိုကအလိုလိုနည်းနဲ့အားနာနေတယ်အားနာတော့ဒါဖခင်ရှိခိုးတဲ့မေတ္တာပို့တာပါတယ်အင်းရှင်ရဲ့တို့အင်းရှင်ရဲ့တို့မှမဟုတ်ဘူးကိုကခက်ခဲဖြစ်နေတဲ့ကာလမှာလည်းကိုရန်ရင်းနေတဲ့မိတ်ဆွေတွေမိတ်ဆွေတွေကသူတို့ရှိနေအဲ့ဒါကိုတို့အာညီလေးဘလို့လဲခက်ခဲရှိတာဘာညာရှိတာပေါ့ဝဲခက်ခဲတယ်လို့ဘာညာပေါ့သူတို့ဒီချိန်မှာအပွင့်လေးဆုံးပြောရရင်မတော်ရွယ်တပင်ရရမြတ်တပင်ရရစုတ်ကန်မှအချိန်ဖြစ်နေတယ်အဲ့လိုသုတ်ကမ်းမှာချိန်ပြီးတော့သူတို့အကူညီပေးလာတယ်အားပေးလာတဲ့ခါမှာအဲ့လိုကိုရီးယားလဲဝမ်းမန်းတန်းနဲ့ပြောမလို့ဟိုဝမ်းနဲ့ဝမ်းသာပေါ့ဝမ်းနဲ့ဝမ်းသာ။အော်သူတို့လည်းမရှိတဲ့ကြားတော်မှာကိုတက်စားလို့ရှိရင်နည်းနည်းလေးသူတို့လည်းအသက်ရှူချောင်းနေနေတာဖြစ်တဲ့အတွက်သူပြန်ပြီးကိုယ်ခွဲဝေးပြီးတော့မျှဝေပေးတယ်။ပြိတ္တတူဒီလိုအချိန်မှာစိတ်ဆင်းရဲစရာတွေချပြနေတာမဟုတ်ပါဘူး။တကယ်ကိုခက်ခဲနေတဲ့ကာလတွေဖြစ်နေပါတယ်။အဲ့တော့အဓိကပြောချင်တာကတော့ကျွန်တော်ဒီကိုဗစ်ကာလာအိမ်မှာနေ COVID-19 ယောဂါဖြစ်နေတဲ့ကာလာအိမ်မှာအဓိကကတော့ကျန်းမာရေးကောင်းနေဖို့လိုပါတယ်။နော်ကျန်းမာရေးကောင်းအောင်ကုသကြပါဘယ်တော့တော့ကျွန်တော်အထက်ကနေပြီးကျန်းမာရေးဌာနတွေမျိုးညွှန်ကြားတဲ့အတိုင်းပဲစနစ်တကျလေးနေထိုင်ပေးပါကျွန်တော်တို့လည်းအတက်နိုင်ဆုံးစနစ်တကျစီကံနေသူတို့ထုတ်ပြန်တဲ့စီကံတွေလိုက်နာပြီးတော့ကျွန်တော်နေနေပါတယ်။အားလုံးပြည်သူတွေလည်းကျွန်တော်တို့တွေဒီ COVID ကာလာအိမ်ပြီးဆုံးတော့တဲ့အချိန်မှာဒီကဆိုးကြီးကျော်ပြီးလို့ရှိရင်ကျွန်တော်တို့အားလုံးကျွန်တော်ကအမြဲတမ်းပြည်သူတွေကိုရည်စရာနဲ့ဖြောပြနေရတဲ့လူတွေပါအမြဲတမ်းပျော်ရွှင်နေတဲ့လူတွေပါဒါမှဒီချိန်မှာတော့ကျွန်တော်တို့မပြောနိုင်ပါဘူးအဲ့တော့ဘာပဲဖြစ်ဖြစ်အကုန်လုံးလည်းပျော်ရွှင်နေမယ့်အချိန်လည်းမဟုတ်ပါဘူးဒါမှလည်းဘာပဲဖြစ်သတိဝရိယလေးနဲ့ပေါ့နော်ထားပြီးတော့ဒီကာလကြီးဖြတ်သန်းကြပါအားလုံးကျန်းကျန်းမာမာချမ်းသာသာနဲ့မိသားစုတွေအသက်ရှင်နေထိုင်ခွင့်ရကြပါစေလို့ဒီညနေ့မေတ္တာပို့သလိုက်ပါတယ်ဗျ